ပြည်မျိုးကတန်းကြုံနေမှာခိုက်ရန်ဖြစ်ပွားမှုနဲ့ရင်တိုက်မှုတွေကြောင့်လူ12ယောက်ဒဏ်ရာရပြီးတဦးသေဆုံးခဲ့ပါတယ်။ခွန်မတာတင်ဆက်ထားတာပါ။ပကိုတိုင်းပြည်မျိုးကတကြအကျိုနှစ်ဧပြီလ23ရက်နေ့မှာရေကစားသူတွေရဲ့ခိုက်ရန်ဖြစ်ပွားမှုနဲ့ရင်တိုက်မှုတွေကြောင့်လူ12ယောက်လောက်ဒဏ်ရာရခဲ့တယ်လို့ပြည်မျိုးအဝေးစစ်ဌာနမှဆင်ခဲ့မောက်ပြီးလူတယောက်ပွဲချင်းပြီးသေဆုံးခဲ့ရပါတယ်။လူမျိုးကြီးကတော့ရဲတပ်ဖွဲ့ဝင်တွေရောပြည်သူတွေရောချက်ချင်းတွေရောချက်ချင်းတွေကမပါဘူးပေါ့။နည်းနည်းပဲပါတယ်ပေါ့။အများဆုံးတော့ဒီနေ့ကကြီးလိုက်တဲ့အရာကူညီဖို့ပဲမိုးပြတာမိုးပြတာဖွဲ့ကားရဲ့ဖွဲ့တွေမှလိုက်ချပေးတာလေ။ဒီလူကြောင်ကခေတ္တလူမျိုးကားရဲ့ပါတယ်။မပြောင်းကြောပါဘောဖြစ်လာရင်မြန်မြန်ခက်ခွာနေဘောတော့အေးချမ်းချမ်းနဲ့ပြောပြောရှင်းရှင်းအထီးကဲမှုအနည်းဆုံးနဲ့ပြီးသွားစေချင်တာပါပဲအထီးကဲမှုဆိုတော့နည်းနည်းပြတော့ဘောတော့ဆိုရှိတော့ရှိမှာပေါ့ဒါပေမဲ့ပြင်းပြင်းထန်ထန်စိုးစိုးကွားကွာများများပြပြမဟုတ်ပဲပေါ့နော်အနည်းဆုံးအထီးကဲမှုအပြည့်သွားစေချင်တာပဲပြင်းမြုပ်ကတကြအကျိုးနဲ့မှရန်ဖြစ်တာနှစ်ခုနဲ့ရင်တိုက်မှုအနည်းဆုံး၄ခုလောက်ဖြစ်ပွားခဲ့တာပါမဟာတကြဗဟုမန္တကိုရွာဘဲရဘူကျုံလန်းအရှိပန်းချအရှိမှာတိဆောက်ထားတာဖြစ်ပြီးပြေခရန်အုတ်ချုပ်ရည်မှုဥခင်မောင်ဝင်းကဖဲချိုးဖြဖိလိပေးခဲ့ပါတယ်မြို့ထဲကမန္တတေမှာလည်းရင်းအဖွဲတွေကလာရောက်ကပြဖြောပြခဲ့ကြပါတယ်